အားလုံးပဲမင်္ဂလာပါ Audio by Me Channel မှာကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel လေးကိုလာရောက်နားတော်တာပန်ဆင်ကြတဲ့မိတ်ဆွေများအားလုံးကိုစိတ်နှဖျားရှင်လန်းချမ်းမြေနိုင်ကြပါစေခင်ဗျာယနေ့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဆရာသင်္ခါရဇာရေးသားတဲ့မြင့်တဲ့ငတွန်းဆိုတဲ့ဝတ္ထုလေးကိုကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ YouTube Channel လေးကိုလည်း Like and Subscribe နှိပ်ပေးသွားဖို့တောင်းဆိုပါရစေခင်ဗျာငတွန်းမြင့်ဤတဲ့မိုးဆိုးဘရွာတကြီးဥအောင်ဇေယသည်တာရုံးကျောင်းဆရာတော်ထံသို့ရောက်၍ဥချဝိဖြစ်ပြီးနောက်ဇေယတော်ကြည်နေသောပေရွယ်များကိုမြင်လင်မြည်သည့်စာမျိုးဖြစ်ကြောင်းမေးမြန်းလေ၏ဇေယတော်ကမောင်မြတ်ဆန်းဆိုတဲ့တကားတယောက်ရဲ့စာပဲသူပြုတ်လင်္ကာရှိကြီးတပုတ်ရေးသားနေကြောင်းတပိုင်းတစသာပြီးသေးကြောင်းရှောက်လို့ကြည့်ရအောင်နမူနာယူလာခဲ့တာကွ။အဲ့ဒီအမိကိုကြားဘူးတယ်လို့လို့ရှိပါတကားဖေ။ကြားဘူးဆိုစစ်ကင်တက်ကတောင်ငူရာဇာရဲ့အမှုတမ်းပဲ။ငယ်ငယ်က73နှစ်သားရှင်သာမဏေဘဝမှာတင်မဟော်ပြုတ်ကိုဆက်ဆိုခဲ့တဲ့မောင်ပေါ့။ဩတပည့်တော်မှတ်မိပြီ။ဦးအောင်စရာကဘုံဖျားဘေးတွင်ချထားသောပေးချက်များကိုယူ၍ကြည်လိုက်လေတော့သည်။ပိုက်ဖျားမြက်လေးကိုတော်မွေး၍အရေးတော်ယူချစ်တော်မူသည်ဦးသူရဲပေါင်းမှုရန်ကောင်းတို့အလောင်းနှရှင်တို့သခင်အားကျင်ကျင်ချစ်ချစ်နှစ်နှစ်လိုလိုတင်တို့အသက်နှင်းဆက်ကြမည်စိတ်ဤတစားတီချားမတုံရှိပါကုန်မူဆင်းခုံယခုတစုတယုံနှလုံးမတွန့်ဤတောင်ညွမှတက်ဆွန်ကြပါဒါနန္ဒီသေနစစ်သူကြီးရဲ့စကားတွေမဟုတ်ပါလားဖေဟုတ်တပအတကမင်းရဲ့အမှတ်ကြီးနန္ဒီသေနအကြောင်းကိုပြုတ်မဟာရေးသားသည်ဆိုတော့ကောင်းလာပါတယ်ဖေသူတို့ထက်အစာများစွာသားတဲ့ကလင်ကရာဇာတိုင်စစ်ကြီးကိုတွန်းလှန်ပြဖို့နန္ဒီသေနစစ်သူကြီးဟာသူ့သူရဲတွေကိုတောင်ထိပ်ကနေခုံချစေလို့မိန့်တယ်ကွယ်သူ့ရဲ့သူခက်တွေကလည်းနှုတ်တော်မွတ်တာနဲ့တခဏချင်းမတုံးမဆိုင်ပဲခုံချကြဖို့ပြေးလာကြကြောင်းမှတ်သားဖို့ပါတယ်ယခုပြုတ်လင်္ကာနေနှစ်ဖက်ရတော့ကြစ်လက်ကောင်းမွန်လာကြောင်းပါကောင်းဆိုစင်တာရိပုတ္တရာလောင်းလျာအကြောင်းအထုပ်ပတိမှာစစ်ချီစစ်တဲ့စစ်ဗျူဟာတွေကိုစုံစုံစစ်စစ်ထည့်ရေးပေးမိဆိုပါလားမသိင်တိကဲ့သူဤငယ်ဆရာတော်ဖြစ်သည့်အလျောက်ရှင်သာမဏေဘဝကအမိအားနှုတ်ဆွဲနေခြင်းဖြစ်သည်မုံမြက်လာကြောင်းပါပြီးစီပါကတပည့်တော်လည်းဖတ်ရှုမှတ်သားလိုပါတယ်ဖေဟာပြီးဖို့ကတော့ကြားလဲအောင်မကွယ်ရော့ဒီတရွက်ဖက်ကြည်စမ်းဆရာတော်ဖျားကကမ်းပေးသည့်ပေချအားခံယူ၍ကညစ်တန်နှင့်ရေးသည့်စာတို့ကိုဖတ်ရှုကြည့်လိုက်လေတော့သည်တောင်ထက်ခုံစင်ယမတင်းဟုတန်သင်းဘူချီရှိကြလေတော့မြိုင်ဝေတော်ကြီးဤခီဝဲချီနီးတက်တက်တေတော်ထက်ကဆက်လက်တညီဒစီတလင်းသားစဉ်မြင့်မြင့်ပြောထုံဖြစ်အောင်ဒစဉ်တမတ်ကိုနှစ်သက်ကိုနှစ်ဆက်တိုက်မီအတန်ရည်၍ဥလဲမတုံထမ်းပါကိုလို့ကောင်းလိုက်တာဖေဟာစကလုံးတွေကအပပီးရဲစိတ်ရဲမှန်များတဖွာဖွာပေါ်ပေါက်လာစီပါတယ်ဖေဟာတပည့်တော်ကြုံကြိုက်နေသည်နည်းလဲထတ်တူထမ်းများဖြစ်နေကြောင်းပါဖေဟာတပည့်တော်သည်လူသူစုစုံပြီးတက်ရွာတီထောင်ရက်ခံနေတာအရှင်ဖေဟာလဲကြားသိပြီးဖြစ်မှာပါဖေဟာယခုမွန်တက်များစွာမုတ်ဆိုးဘူကိုနှိမ်နင်းရမည်ဟု၍ချီလာရန်ခန့်တည်ကြရပါသည်ဖေဟာတပည့်တော်လည်းမင်းတရားရွှေထီလက်ထက်တော်အခါကဲ့သို့မြင့်ဤတက်သူကောင်းရွေးကဘုံများခန့်ထားရန်ကြံစီနေမိသည်မှာကြာလာပါပြီဖေဟာယခုမောင်မြတ်ဆန်ဤပြုတ်ကိုမြင်ရသောအခါမှနန္ဒီသေနအမှတ်ကြီးနှင့်၎င်းဤသူရဲကောင်းများဤသူအသက်ကိုအသက်မှတ်မှတ်အရှင်းအမိန်တော်ကိုဥထိတ်ရွက်လျက်ချက်ချင်းလည်းငင်းဆောက်ရွက်ဝင့်သူတို့ကိုရွေးချယ်ရန်
Mio mien mi ba bi phaya. Ei, ngao li zo ngao zi ya. I ni ye yin du ro go ya le, yan bang go aun le dan. Te ye da da nai, tan long da ji dun nai, su zi mi ni cha di, le ze chao yua da ru a, mi yin de du ye gong, yue che ro mi phi chong, jin ya zhe mia, po chue la ge li bi. Pa la nana jo zo po ya, te ji mi u ong zi ya yi, ei shin ni, yua le lama ji de shao we, lu chong ji ga, phi che li ye shi ya. ยาวจ้าตามยามาอเมียนสุพี่จับบีไม่มาดูรูดีเลยอสงอนาพยานัยน่าสงสังจีนิจายอมยายาวลานิจากงดีเช่นนั้นอ๋อองเสียทว่าลาบีจู่ๆสวยมิวตาเนี่ยรู้เนี่ยเย่บ่เย่แบบมียาเย่วันตามมาจ้าจังอารมณ์ดีเป็นพี่เด้ยคุโมเสียยี่ด้วยทุกตัวมีอะไรมาเย่ยินส่งอเมงูอนาคตจะส่ง ไล่ยืนลุยจางเอาเมียกูยืนช่วยตัวมาพี่เด้สกัสซ่าแต่พี่น่ารู้เองต้องพี่ลูดูเบรดเดอร์บอกมาลักขู่เอาบ้าตีไล่จับไปรอดีไปลุยยืนเฉยมาเลยสุรากูอัดชูลูกชาร์เรด้วยอารมณ์อ่ะตีจีนี่จะมาบ้าอ่ะคุณจูบเบียบ้าไหมมีแต่ตัวยังพี่ลูดูฮะเชิงทาร์เร่แสงชงพี่กูยืนพูดอ่ะมีสิ่งไม่ เชื่อมันตรงไหมเปลี่ยนใจมาพี่เด้อฮึฮ่าโอ้อะไรล่ะเนี่ยอันอ๋อพี่ผมอยากได้อาเมนี่มีอะไรทั้งหมดลารีรอดีที่จริงน่ารู้เนาะลักขุดแต่เมียซ่าอาเมนี่แต่หนูกูตาใจยาโรยมีดูมีอะไรมาทั้งหมดอยู่เฉยๆนี่แหละบาร์ก้าโจ้เองใช่ไหม หลังไอเดียกูแต่สีทาบ้าไหมตัวเอกของมีฮะจู่ก็เช็คไปเลยตอนนี้ดีดีแต่เช่นท่าเรื่องสียิ่งพูดโจวงยามะแต่เกิดตัดดีกันดูไม่เห็นหลังช่วงฮะมาสามมาบอกสิ่งนี้มาพี่วีตัดดีมีสิ่งดูเบี้ยวไม่เห็นอ๋อหลังพี่ดีวีได้พี่ตัวบ้าเลยไหมอารมณ์ยิ่งเด่นน่าสนใจจะเก๋เอ็งเชื่อกันรู้มั้ยเนี่ยเพื่อไปจับบ้า แต่ที่พี่ดูมีอะไรอยู่เฉยๆมีพี่บ้าเลยลูกมีอะไรอยู่ๆแต่พี่ก็เลยจีดคู่พี่บอกลาลีรอดีแต่จีไม่ยิ่งสวยรอมีรอมีอะไรก็รออ้วงเสียอีสักก็อ่ะจู่ๆมียองจีจับไปตัวพี่ดีแต่งงานรู้แต่ที่เสียงแสดงว่าเลยตัวเลยไม่บอกพี่สุก้าเสียบยานัยแต่สิ่งก็ยังลาจ้าเลยอ่ะช้าอยู่ตามยานี่อ้วงเสียอีอันนี้บ้ามาดูรู้ก้า ยูดีไม่ใช่ลาตัวสกามีอาไม่ยอมนั่งจับไปไม่เว้นไม่เย่พี่นี่จะกงอีเบกว่ากังวยงบีสูบบุญนี่ลูกสูสูรากามาโดมเอแต่ดีกว่ายงลูกแสดงพี่เอวินอ่ะแสดงสูบสูเรศกากาพี่นายบ้ามาละมองเย่ฮบ่าเอียบีลูกฮากาลูกเอกองยูรามามาฮุบเฮลูกไม่ดีกว่ามาตาลองยูนี่ละจีบีจู่ๆดามิว มาอยู่ไว้มองบ้าตัวเราไม่สบตาเลยสังกูไม่ได้ดีจะขาดลงซ้อมเอแต่สวยลงแต่มีลงดูข้าพี่จารมาเวงานรู้เลยไม่ลองยงบีปงเอ็มมีกามาชินีเตียมาเก่งใส่หนีไปอยู่มีเดสโลมีส่วนเปียยามาละมาเดสแลนเนอดีขยามามีเดเดกว่าบาเบฟิบีงานรู้อยู่ขยามากว่า ตัวช่วยมิวตาเนี่ยช่วยหนูจังนั่นไม่ได้ลงด้วยแต่ส่วนใหญ่ที่รับเองงานเลยตัวรู้เนี่ยดูเดบีย่าจะเอามาสาดเต็มให้แต่มิวส่งสุญญ์เนี่ยบีลุงอาเจียวแค่ที่หลังเสียเยล่าจะบีพี่มีดูกูมีอ่ะเปรียบมาท่าดีลูกเอ๋ยช่วยเช่นนี้มูช่วยมิวส์นี่มีอะไรก็โอ้เห็นนี่จะกูดีมูสูจงบูงัดตรงดีแค่อีนี่ทายามาท่าลาบีทูดูรู้ส่วนหนึ่ง ยัยยันเปลี่ยนเลยรอดีตัวนี้น้องมาโมโซจงยัวดารุไล่ล่าจ้าตัวเล่งัดจงอาเมสเวย์มาได้ยังจับไปทุกข์ใครจะส่งเดียวกับปูดงสีไปยัยไล่เลยรอดีทุกตัวที่มีตัวนี้งั้นสังเกตมาหูดงล้อที่กองลีบาดด้วยสีมาวิญญาณเดนิฮูปูดงอาเลิกกูสวยไล่เลยรอดีอุดม
မြင့်တဲ့ရွေးမှာကိုလှုပ်ဝက်ထားကြတဲ့ကကျွန်တော်ထင်နေတယ်အကြောင်းရှိလိမ့်မယ်နော်ဒါပရိယေဖြစ်လိမ့်မယ်ထင်တယ်ဦးအောင်ဇေယျဟာသူ့သူရဲတွေကိုတော့အချင်းနီးအသေးခံမခိုင်းတော့ဘူးဗျအခုကျွန်တော်စောင့်ကြည့်နေတာသူတို့တကယ်စီစဉ်ထားတာပဲတကယ်လောက်ကြမှာပဲဖယ်ဆန်းမှာကောင်းလေးရဘိုးတုံးကဆွဲပြစ်လိုက်တဲ့ဖြင့်ငဆန်ငယ်ဘေးသို့ရောက်သွားလေတော့သည်တို့ရတွင်သူကအားမလျှော်သေးလက်ကထားပြီးဥတုံအသက်ကတန်ဖိုးရှိပါလေဗျကျွန်တော်ကတော့အစကလေးကတေလူပဲဘာကြောင့်ဒီလိုရွေးချယ်တယ်လဲဆိုတာကိုကျွန်တော်အသက်နဲ့ရင်ပြီးအပြေရှာမယ်ဗျဥတုံကဘေးကနေအသာရက်ကြည့်လိုက်ပါဒီပွဲဟာတခုခုမှားနေတယ်ထင်နေဗျငဆန်မင်းဘာဖြစ်နေတယ်လဲဟဲ့ဥရွှေကောင်းမှာခက်ပြုံးပြုံးဖြင့်ဝင်လာရက်လိုက်တော့ကြောင့်ငဆန်ငယ်အံအားတင်သွားလေတော့သည်ငတုံကိုမတားလိုက်နိုင်သည့်အပြင်ထိုးသူနှစ်ဦး၏ဘေးသို့ရောက်သွားရလေသည်ဟာဥကောင်းမှာဒီလိုပြန်ပွဲဝင်မလို့လားဗျအေးလကွာသူရဲကောင်းရွေးတာပါဆိုမှဘာလဲမင်းကလက်ရဘလူဆိုပြီးကြောက်နေတာလားမောင်ညိုသူကျွန်တော်မကြောက်ပါဘူးအရွေးခံမလို့ပါဥတုံတို့ဥကောင်းတို့ကိုတော့မပါစီရင်မူဗျဟာဘာလဲမင်းတယောက်တည်းသူရဲကောင်းလို့မလို့လားငဆန်ရှာမရှည်စမ်းနဲ့ကွာငါတို့ဘာသာဘာဖြစ်ဖြစ်ဒါမြင့်တဲ့ရွေးနေတာကွာခုလိုသေးဖို့ရက်နေုံနဲ့တင်ဘလောက်ကောင်းသိခါရှိနေပြီမှတ်တယ်လဲကွာငတုံကစကားခိတခဏရက်ခါအနောက်သို့လှည့်ကြည့်ပြီးမင်းသာအခုနောက်ကနေကြည့်နေတဲ့သူတွေထဲမှာရှိနေသေးရင်ဘလောက်တိမ်ငယ်လိုက်မလဲငဆန်ငဆန်ငယ်ကလှဲ့မကြည့်ပြောမရသူကြီးများအားပခုံးသာတွန့်ပြလိုက်ပြီးသူပြေးဝင်ရမည်လှန်သမားအားရေပြလိုက်လေတော့သည်လှန်ကိုင်းသူကလည်းရောယောင်ပြုံးလိုက်မိဘိုတွန်ကမူသူ့ရှိမှလှန်သမားကိုဟိတ်ကောင်လှန်တေချာကိုင်းစမ်းမင်းကိုင်းထားတာစောင်းစောင်းကြီးဘေးချော်ထိုးမိနေအောင်ပဲကွာအဲ့ဒီလိုနဲ့လှမ်းអော်ငောက်လိုက်လေလှမ်းကင်ကပြူးပြူးပြပြဖြစ်လက်နှစ်ဖက်နဲ့ဒေချာဆုပ်ကန်၍ကျိုင်းညာညှက်ကင်ထားလိုက်ရလေတော့သည်ငဆန်ငယ်ပါမြပြောလို့သေးတယ်လေငတုံစကားကရွှွ့နောက်နောက်မှုလင်္ကာဘလူကမျက်နာတီထားရမှအနှဲငယ်ပြုံးလိုက်ခါအချိန်နဲ့ရှူတော့သိမ့်နာမဲမထင်ဘူးဗျာနော်ငညိုသူထုတ်ချစ်ခတ်သွားမှာကိုမနာဘူးတယ်လားကျွန်တော်များထီဘူးတယ်ဦးကောင်းရအစကမတီဘူးဘာလာထီပါလိမ့်မယ်ပေါ့ပြောနေစင်မှာပင်ဦးအောင်စီရထွက်လာတဲ့ဖြစ်အာလုံးငြိမ်သွားကြကြိုက်ငဆန်ကအတန်တီးသွုံနေဒီရတာကိုလဲကျွန်တော်ခံစားဘူးတယ်လို့ပဲဗျငတွန်တို့ပြုံးလိုက်ကြသည်မျက်လုံးများကတော့ရှေ့ရှိအတန်ငယ်ဆွံ့ယွံ့နေဟန်သူသူများကိုသာစိုက်ကြည့်နေကြလေပြီလှန်ခြုံကကြောက်เสียမဟုတ်ပါဘူးကွာမသိဝိနာကကြောက်เสียဟာဘိုးတွန်စကားကိုဥကောင်းခေါင်းတစ်ခါညှိပြလေတော့သည်ငဆန်ကတော့စဉ်းစားနေစေကိုင်းအစ်စ်ဖြစ်ကြရင်အစ်စ်ဖြစ်ကြရင်ဆိုတဲ့အတန်ကြားလိုက်တာနဲ့အရာအလုံးရုတ်ချီးတိတ်ဆိတ်သွားလေတော့ဤငှက်တမ်းမြပင်မကြားရလေတော့ဘေးဖုံများသည်လဲတလင်းပေါ်၌ဝေးဝေးဝိုင်ဝိုင်ရှိနေစေပင်ဖြစ်သည်လူအလုံးလဲရင်တထိတ်ထိတ်စောင့်စားကြည့်ရှုနေကြ gain တက်သည့်ပြကြပြီတော့ရဲဘော်ကြီးများအောင်မြင်ခန့်ကြသောအတန်နှင့်အတူတန်းစီနေကြသောလူ6ကြိတ်ကျော်9ကြိတ်ခန့်သည်မညီမညာဟေကျွေးအော်ဟစ်လိုက်ခါတဟုန်တို့ပြေးဝင်သွားကြပြီးလှန်သွားစီတို့ရင်ကိုအနှင်းလိုက်ကြလေ၏အမလေးသေးပါပြီမြက်စွာဖျားအမလေးသေးပါပြီမြတ်စွာဘုရားဟုသည်စီစီညံညံမိမ့်မတန်များလူအုပ်ထဲမှအုံအုံကြွက်ကြွက်အတန်များလုံးကနေတက်လာသလိုမထင်မှတ်သည့်အလှဲအပြောင်းကြောင့်အာမေနိတန်များဝေါ်ကနေထွက်ပေါ်လာတော့သည်ဂျိုတင်ပြည်စင်ကခန့်ထားခဲ့သည့်ကျွမ်းကျင်လာသောလှန်ကင်ထားကြသူများကရင်ညွန့်နှင့်လှန်ပြထိလူနီးပါးမှတပြိုင်တည်းကဲ့သို့လှန်များကိုဆွဲဖယ်လိုက်ကြလေသောကြောင့်ဖြစ်သည်ထိုအခါပြေးလာသူအချို့ကိုအရှိန်တက်နိုင်တော့လေအချို့မှာလှန်ကင်သူများအားဝင်တိုက်မိကြလေတော့ဤဥကောင်းသည်ကိုရှိန်တက်၍ရရင်တဖြည်းဖြည်းပြုံပြုံကြီးဖြစ်လာပြီး
ngadungaro, slantamai yimbagu, don't tayadi. Tuga, slancho matitapie, an enge, an adiham, boni rodi. Nasange dile, ane bidoyama, jene matimi, slan you are, lenne, slampala di dojo, slantamama, kakakeke lupega, abo tong bilayadi. Lugo, when I domi ngasanga, alunini jema. Kugu, let well lay, slantama nausi, see you are. Jokam me nidodi. To the Pedro Imperaja do Lamiago. Like ye nebi. An oma be a debi. Nama, Ugamu mimi. Nasangele, Piomi doya lidodi. Uang ziagaro. To Lumiae. Yes, under the Biawago. Nichai. Gineswa. Chishu bino. Yes, under the Biwaswa. A mingo dani lewi. Liza lina nanjado. Me de Bobjedu do Yagomia alo. Madame Maya, ye to lay. Sulamiaza be me pibay. Ainu, Jogge Java. Adi lune, Pejaga, a dwindu. Windwali rodi. Abima, Luo Jiga, the cane over mea, be like jadi. Madoni, ancient zio, milie, pione di, lungelia, la gambiga, sway you lay. She no. Naru Josia, Bama Mashiro, woo, Nessan. Sia de Hayaza, Madron, me de. Okay, General Salatin said Bimagaro. Sia de Hayaza, Yidare, Nessan. To the da de Sure, what to legu, Salatin said Bima, Pipare, come here. Nessan, to the da de. A manga. Nalemu, Ledwaga Jimpidi, Nasangedi, Dio di Miani, the lovely Limiamia, Bodo U, Tamudo U, Pilazia, a Jomushigabi, Malema Abian, Nijon the Shaw, Songeja Zingrega, Sagazami Biosu Jayen, Nasai, Nyayi Yanduni, Saini Sitagu, Uonzia, a gay Camille, Digi Yoda, Piamandu, Tamiado, Nyabina Shiduma, the Boba Kaledi. Do yadwe, a chain you beauton ya umihu, you sanedi. Lay ye some way bidi, now dremu, nasama, mosojon damiazago, the ude, jason ziget to appear, ludi miadwagedi, tojong, mono, chila romi, a yeji vi sudoka, uon ziaga, santa di the bobie. Nasan, me un lungaze be me, the line we lame lambago, me, a song san trochi. A songs and Rachi who Uong Ziyama, Pioli Rodi, To Chainwe, Nasandi, Mosojon Daru E, Chang Wungweha, Liji Yguinedu, Majamaja Doyole, Natoni Adu, Plant Hujinijay, Pi, Natonano, Pinya Dizia, Domaho, Chinu Yinzone, Laja du Miamale, Kinlabu, Tabiimbu, Saduru, Pi Lady, Tojong, Sanganida, Malemawe, Only genre, Nasan de Yao, Timmy Negadima, Bumiadi, Mimi E, Now Line Nobamia, Yuadaru A, Ocho Siman Gwen, Shidi Hui, Yahu, Uong Ziaga, Tugu, Lungaza Bidoka, Todu Mia, Abain Bidi Hu, Tendwali Rodi, Wanda Ayane, Pianemabi, Bidi Durugu, Yuga, Genshi, Tadwali Rodi, Uong Ziaga Le, Nasani, To the Dangazego, do Lu Hui. Tama Dame by Lajon, Majemi, Madishi Lai Doji. Tama, Matimesa, Masumagong, Kai the Mamiago, Tebi Lai Lidodi. Nasane, Tele du Miama, Dolai Dedu, Yaku, Langajia, Trenchinza, Dola Nandadu. Midu Gopisi, Liza Yuju, Aminaga and Dadu Miaguda, Tebi Lai Dodi. Todo, Luzugo. Usang Yui, Jonah Ludra Kaliga, Shibi Gino Jingo Win, A Two Down Win, The Yet the Way, A Lineta, Tanya Kabidi, Hagwe Ligue, Tugwe Migwe Majang, Lona Bulie, Janzi Sang Yuke Jai, Dune Badu Miadile, Namele, Madida Dido, Gonsang Galia, Nale Kunluza, Wine Wing Gunyi, Lambia Jabidi, Nasampi Sijinalo, Bamboo Bijadi, Nido Mibong, Pew the young, a champ be jay, lanyon jay.
tin cha pia da bi ge jai. Thu da wen ma pia la cha di nao bai nuen nga san ga yin ta ta 50 ko kho yue tu sai jai le jin zi le di. Da ji a ba wen a cha bon mya ga mu nao ye shi le a tin phit si yan chu tin pi sin ni di hu da the ni cha di. Nga san pon twin ni di ga le thu do do a mu myo twe a di ga phit ni di go. Pi ni di da gaung go Duli, Lenli Rupi, Pisi Jin, Tibin Adetsin, Lejin Jin, Moso Dinya Yamia, Lila Jin, Susan Yin, Age Kachin, Si Yan Yin, Sadimia, Pili Rodi, Satinya, Designer Man Loni Radu Hui, Flota Lajadima, Amaji Mali Rodi, Together, Inwama, Mondajidon de, Luguran Jone, Tisabi and Laji, Moso Burado, Taikai Jado Mihu, Season Jado Cardino, Nasane, Du Lungaze Rujo, Kamogama, Pia Lidovi, Uonzia, Season Hadima, Ningong, Diva di Hedu Yene. The did there, Lu, Nasangayo Kanogo, Monamia, Toyo Juzo Yami Pidi, Nasangea, Barido da, Nanette Dwayne, Libazi, Mosovo say, Chong Nishi, John Dwayne, Bonizi, Nasanga. Nenetu, Tulu Nazea, Kodwado Ka, Mulaga, Kintau like Hedu Miago, a Juluyan, Diva di Hedu Yane, Tailado, a sea a man, Piedwabi, Juyami a Puerin, Mihong Yi, Lulijikana, Jan Shi Nirodi, John Dwen, Boni Yami Dumiarinle, Lungaze Kan, Boni Lirodi, Tujong, Modanogo, Kayi Ujulie, Kongzong Lagedo, Mihong A, Monsidambuga, Shantakin, Lane, Toji Doka, now by Nedapi, Diva di Hedu Yen, Sonya Lirodi. Sit down, Bo, Lane Tokaya Jimale, Jona Yonai, Jona Hansong Yi, Taji Nido, Nasana, Mammy Dishi, Jamie Dwajin Jo Piri Rodi, Doyare, Chechen, Nasana, Line Bi, Tradai Lirodi, Jondwema, Lulia Jo Longle, Hit Oga, Pietro Lajadi, Toka. တက်တွင်တွင်ငင်ဝတ်စွာစောင့်နေကြသောဘုံများမနေတာပဲတိုက်ကြရလေတော့ဤစိတ်နောက်ကိုပါတိုက်ခိုက်လိုက်ကြတော့ကြောင့်မုံနုကိုကနိုင်လိုက်သည်မြင်းကောင်းဆုံးရသည်မှာငဆန်ငယ်ရောက်မှုသောစကားတွင်သွားလေတော့သည်ဤကြောင့်များကိုအလောင်းမင်းတရားကြီးရေတော်ပုံကြံလက်ရည်စံပွဲမုတ်စိုးဘူတိုက်ပွဲများတွင်ရှုပါတိုက်ပွဲကြီးပြီးတော့ဘုဒ္ဓဥဖြစ်သူ ငစိန်ငုံကငစံအားခေါ်မေးမောင်မင်းဘာကြောင့်မြင်းကောင်းတက်ကလူတွေကိုခေါ်သွားတယ်လဲကျွန်တော်ကိုတကြီးမင်းပေးထားခဲ့လို့လူတွေမှုခေါ်သွားခဲ့တာပါငစိန်ငုံခေတ္တနှုတ်ဆက်သွားပြီးမှအဲ့ဒီလူ90ကိုအကျိုးလွတ်လိုက်တာမင်းမသိဘူးလားအစကမသိပါဘူးကြောင်းနေရောက်မှပြောကြလို့သိရပါတယ်အေးစီရင်မှမိမိသဘောတိုင်းရှောက်လို့လို့မရဘူးကွ စီမံထားတဲ့အတိုင်းလိုက်နိုင်ရတယ်မင်းကကိုယ်သဘောနဲ့ကိုလူတွေခေါ်သွားလို့ငါတို့ဘုတို့ကြာဆုံးခဲ့ရပြီမောင်မင်းကျွန်တော်ကြောင့်မြင်းကောင်းမှုကြာဆုံးခဲ့ရတာမှန်ပါတယ်လူတွေခေါ်သွားတာကြောင့်တော့မဟုတ်ပါဘူးကျွန်တော်ကိုတက်လိုင်းဘုတယောက်ကမှတ်မိပြီးအော်လိုက်လို့ပါအဲ့ဒီလူ90ပါသွားလဲဘာမှမတက်နိုင်ပဲသူတို့ပါဆုံးရပါလိမ့်မယ်အေးမင်းမှအပြစ်ရှိတာအမှန်ပဲ ငါတို့အရှင်ပြစ်တန်ချတာကိုမျှော်နေလေတော့စေမေးပြီးလင်ငစိန်ကိုကဥအောင်ဇေယသူပြန်လျှောက်လေတော့သည်သူ့ကိုငါလူ90ပေးထားတယ်လားအင်းဒီတငယ်စိတ်ယူနဲ့တိုက်ခိုက်ရေးမလေးကျင်စီပဲအပြည့်ကျင့်ခိုင်းနေတယ်ကိုလဲကြားရပါတယ်ဥအောင်ဇေယပြုံးရမလို့မျက်မှောင်ကိုရမလို့ဖြစ်သွားလေတော့သည် ငါစုံစမ်းအောင်မယ်ဒီအတွင်းမင်းတို့သူ့ကိုဘာမှမပိတ်ပင်မကန့်တဲ့ဖဲခစ်တာလွတ်ထားလိုက်ကြငါတို့ငါကောင်းတို့ဒင်းကိုစောင့်ကြည့်ဖို့လိုပြီအနည်းရင်းစီနေသောငါကောင်းကတစုံတစ်ခုပြောခြင်းဟန်ဖြင့်တုတ်ကက်လာပြီးငညိုတူကြည့်ရတာတော့စာပေတွေလေ့လာပြီးအဲ့ဒီထဲကအတိုင်းလုံနေသလားမဆိုနိုင်ဘူးဟုတ်လား မောင်ကောင်းအိမ်မှာပေရုပ်တွေဖက်နေကြောင်ကြားမိတယ်ဟုတ်ပါတယ်အဲ့ဒီထဲက
kau nu ya ya santai ni bung ba. Santai ya makalah mau doa bu, macamin terlain ni, si hilali me, dulu ni si dua jam ni bu, tapi kali terima ni bu, aje jisung cemai mangga. Jika saya kata, nasional menyungai jawab ini, tuan, tanya cantai, tapi mana, ngajono di, ngasang itu lejin jalan mihu sodo, cangwai ni ma, enji bo, yosi ni jai, turu yajang, mihu mian, ma biasa, ngasang ule, enji mian ni, pelat lagi macam la, emotel ni macam jadi, turu si ni jang, madi tu bi. Homa di mana lumia suyong laja bi majami ngasangi adangu caya di. Caya mana sini le sebuah resi ngasangu ni ni caya i. Sedai deka janduga tenek kaya, mewu kasih tanya, yang tercaya mana? Tajang tepen de, cemen de, licin kerja dulu, apa yau biye, terduingu simbol le dinya licin caya me. Sini aku, muda dongga lu, wajliga, curi ne, siapa lagi melu, mami oleh naimu, di dalam kunci ayabu, lemnya semua. Adik aku, dia juga siapa lagi lirodi, cukup mabok kamya. Tadu tu, ye lagi jali lirodi, ngasal le, jauh ye ne bima, di maji, lawas lontar lomba, sebuah bo, piatin lagi lidi, tau. Tuga, lawas lomu piapan laika, asyik ni pi bau laya, ni ni gama, lomla hand dudo, lawas loma, zaboi boleh, na cang gua tadi, asyik ni, tede kongcha eno, lawas lom gua dulu, cile di, tuari cukup maba, lain tuan, asyik ni lain dia, pi tuari melu, jenoh mien eh, hodol bo bia, ngasang a, mien mo, pakong tepa gu. Kongcha lagi bi, terjang lagi bi alai lirodi. Tersebut he, piantah lagi ha. Belau mien ngah jadi pisi, cenoroga, lencha nai bo, adem mien thaya me. Mien bi ne ti me, chi, mien bi ne ti me, chi le, pakau, jaw bi, kena gu sebai nai gu, sozo gu leng dua le, lawso long ye mien ne dui lu, lawso long ye mien ne bi ne lu, pi ni zia me, kena gu tu kulo. Lausalong mian nabi ni, mian bi ni ti nayo, lejin jaya ba me. Jauh ni lara ka, bela ma tanso, niapa ka, tanlang kai bi, mati kai ang, kliya me. Bo mian ni mian ada, tanya kongcha jaya me. Tuzah song le, alon tesis ni jadi, mian tu ka, tuju lochin jaya ba mian ni. Tuto, tiapsan tiapsan ma, sa ka, tanla jadi ma, alon kui mian ni tu. Yau dua lirau di, tapi ente jangan udah uga, uzo amie ma lencah le cingu, tayu biar lirau di. Tono, tahu bi tahu, jauh tu le si, cikau, najin dua ya tu mian le si, amia zuka ro, sebab wenza la jabi, biar senza alu juga, kau ni jadi lirau di. Menu haga ni le ma majabe, mah, ngalu biar me, heko le majone. Nisya, wei malu bahne, ngale dah lalu, lalu dah bahre, cinta. Padu bola dale, piye mela? Ngasih jun terpapi je birane, elu terpane, kongtha piye mekwa? Minu teh, amie ngah kongtha me. Uang ziaru, thamaji donya, telingi nema, sekarang amie ne, miao miao, sokaza nija dalu, terpiu miao udah miao gudo, asam mebie, jah nija yadi, sosos sisi, cikau dua di, ngasanga, thailie. Seluga cerau kahani ye ma, dua mago dengan la Yunaya lambian ni. Ni jinat hiye ngah ye jisong mebya, cikgu tau matane, alai de nyombi, kui cha lai pu, aje ayong sai sa, lingu buat dui mini jane, babi ye balu ga mesura, cuci dui birane, seite ma, bama matane ro, sei sin sin ne da kongcha lai biro. Ngakau ngah piung ni di, uang ziari, payah zinbe. Mian aku muda tu le, senjut tu ane, tahu tu ijen, paman mian aku, mami, tu amian we, yang tu, nyuyu bo, jauh dia jauh la jado, lumia di, jauh bo ma, tangan ku suai pelu, tangan ku suai tu ka, yang tu tu ku, kau cahin, nyuruin tu,
let lu chi lu, kong sen doa jadi. Bi wen yue, kong mu la jadu ru a, dan pi tau li ye. Dabai le ya ma, ta la du ru a, tu rai ne ben ga bi, bian le tu kong ni jayan hu, doi ni do di. Yu di, mahu dan ya. Tu di da di. Nga gong sa ga jang, u ong zi ya, a dui sa, jia doa li do di. Jian ya ma, ngong ji lai do, mi bian wu, le di tau li ye, ta ye lai do, nga san wu, Miai, siapa yang ada? Ngasan, tu di dah di.